Microsoft PowerPoint မသုံးတဲ့သူတွေအတွက် Canva သုံးပြီးတော့အလွယ်ဆုံးနဲ့အမြန်ဆုံးအခုလို presentation slide တွေဖန်တီးနေကိုဒီ video လေးမှာမျှဝေပေးသွားမှာပဲဖြစ်ပါတယ် bonus tip အနေနဲ့ကျွန်တော် Canva သုံးပြီးတော့ online ရနေပြီးတော့မှ4ယောက်5ယောက်မကတခါတည်း presentation slide တခုကို live ပြုပြင်နေကိုလည်းဒီ video လေးမှာရှင်းပြပေးမယ်အတွက်ကြောင့်မလို့ video လေးကိုအဆုံးထိကြည့်ရှုပေးကြပါအောင်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ home ကိုရောက်ပြီး home မှာဒီမှာ search box ထဲမှာကျွန်တော်တို့ရိုက်ထည့်ရမှာကဆိုရင် presentation ဆိုပြီးရိုက်ထည့်လိုက်ပြီးတော့ကျွန်တော်ဒီမှာအများကြီးရှိတယ်Business presentation လား education presentation လားကျွန်တော်တို့ဒီမှာ education စာသင်မှုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် education presentation ကိုပဲနှိပ်လိုက်မယ်ဒီမှာဆိုလို့ရှိရင် presentation PowerPoint နဲ့ဒီမှာအများကြီးပဲတွေ့နေရမှာပဲဖြစ်ပါတယ် presentation PowerPoint မှာအားလုံးပေါင်း1958ခုရှိပါတယ်ကိုကြိုက်တဲ့ဟာကိုအသုံးပြုလို့ရပါတယ်ဒီလို PowerPoint တစ်ခုကိုကိုယ့်ဘက်ကိုဖန်တီးမယ်ဆိုလို့ရှိရင်အချိန်အတော်ကြီးကိုယူရမှာပဲဖြစ်ပါတယ်ကျွန်တော်တို့ PowerPoint ပြန်သုံးမယ်ဆိုလို့ရှိရင်ပေါ့အဲ့တော့ကျွန်တော်ဒီမှာတစ်ခုကိုကျွန်တော်နမူနာရွေးချက်လိုက်မယ်ဒီကောင်ပေါ့နော် English class ပေါ့ဒီကောင်လေးကိုကျွန်တော်ရွေးလိုက်မယ်ဒီမှာသူရဲ့ဒီနမူနာပြထားတဲ့ဒီမှာ PowerPoint လေးပေါ့နော်ဒါမှမဟုတ်ဒီအောက်ကိုဆွဲလိုက်ပြီးဆိုတော့ဒီအောက်မှာ more like this ဆိုတာလေးတွေ့ပါလိမ့်မယ်ဒီမှာသူနဲ့ Cintuyo မှာတခြားသော PowerPoint template လေးတွေဒီမှာတွေ့နေရမှာပဲဖြစ်ပါတယ် auto ပုံစံလေးပြနေရတော့ကျွန်တော် Canva EDU Pro account ရှိမှရမှာပဲဖြစ်ပါတယ်အဲ့တော့ Pro account ဝယ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ချက်ပေါက်မှာလာရောက်ပြီးတော့ဆက်သွယ်ပေးလို့ရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ PowerPoint ကိုသုံးမယ်ဆိုလို့ရှိရင် customize this template ဆိုတာလေးကိုနှိပ်လိုက်ပါဟုတ်ပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအချိန်စက္ကန့်ပိုင်းအတွင်းလေးမှာပဲကျွန်တော်တို့ PowerPoint တစ်ခုကိုဖန်တီးပြီးတော့ပါပြီဖြစ်ပါတယ်ဒီမှာကိုယ့်ရဲ့နာမည်ကိုယ့်ဘာကိုလိုသလိုပြောင်းလို့ရပါတယ်ဒါဆိုကျွန်တော်နာမည်လေးပြောင်းလိုက်မယ် free education မှာဆိုရင်ကိုယ့်ရဲ့ဆရာဆိုလို့ရှိရင်ဒီမှာဆရာနာမည်လေးကိုပြောင်းလိုက်မယ်ဟုတ်ပြီဒါဆိုတော့ PowerPoint ဒါတစ်ခုပေါ့နော်အဲ့တော့ကျွန်တော်ဒါကတော့ slide တစ်ခုပဲဖြစ်တယ်နောက်တဲ့ slide တစ်ခုကိုထပ်ပြီးတော့ထည့်ကျင်တယ်ဆိုလို့ရှိရင်တော့ဒီဘက်ဘေးမှာအပေါင်းလေးရှိပါတယ်ဒီအပေါင်းလေးကျွန်တော်တို့နှိပ်လိုက်ရမှာပဲပြီးရင်ဒီမှာဒီဘက်ဘေးမှာသူနမူနာ14ခုရှိတယ်အဲ့ဒီထဲမှာကိုယ်ပဲ design လေးကိုကြိုက်တော့ကိုနဲ့တင့်တော် design လေးကိုဒီမှာရွေးလို့ရတယ်ဥပမာဆိုရင်ဒီမှာ homework ပေါ့နော်ဒါလေးကိုရွေးလိုက်မယ်ဆိုရင်တော့ဒီကိုတစ်ခါလေးတန်းပြီးရောက်သွားမှာပဲဖြစ်ပါတယ် homework ပေးချင်လို့ရှိရင်ကိုယ့်ရဲ့ဒီမှာ instruction ကိုယ့်အနေကိုလိုသလိုဒီမှာပြောင်းလဲပေးလို့ရပါတယ်ဟုတ်ပြီနောက်ထပ် PowerPoint slide တစ်ခုထပ်ထည့်ချင်တယ်ဆိုရင်တော့ကျွန်တော်ဒီမှာအပေါင်းလေးကိုထပ်ပြီးတော့နှိပ်လိုက်ရမှာပဲပြီးတော့မှဒီမှာကျွန်တော်တို့ကိုကြိုက်တဲ့ design လေးကိုရွေးချယ်မယ်အခုဒါလေးကိုကျွန်တော်ကြိုက်တယ်ဟုတ်ပြီပြီးရင်နောက်ဆုံးတစ်ခုကိုကျွန်တော်ထပ်ပြီးတော့ဖြည့်ကြည့်ပါမယ်ဆိုရင်ဒီမှာကျွန်တော် thank you ပေါ့နော် PowerPoint အဆုံးသတ်လေးဒီကောင်လေးနဲ့အဆုံးသတ်လို့လည်းရပါတယ်ဒါမှမဟုတ်ဒီ design ကိုကျွန်တော်တို့မကြိုက်ဘူးတခြားသော template တွေတစ်ခါတည်းဒီထဲမှာကြောပြီးသုံးနေတယ်ဆိုလို့ရှိရင်လွယ်ပါတယ်ဒီအပေါင်းလေးပဲထပ်နေပြပါဒီဘက်အပေါ်မှာဒီမှာမြားလေးရှိရဒီလိုလေးဒီကောင်လေးကိုပြန်ထွက်လိုက်ရင်ဒါဆိုလို့ရှိရင်ဒီမှာတခြားသော PowerPoint template design တွေလည်းဒီမှာတွေ့နေရမှာဖြစ်ပါတယ်ဒါဒီ PowerPoint တစ်ခုထဲမှာပဲတခြားသော design တွေပါထပ်ပြီးတော့ဖြည့်ပြီးတော့သုံးလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကောင်လေးတစ်ခုရေးချက်လိုက်မယ်ဆိုရင်ဒီ PowerPoint လေးကဒီကိုရောက်တော့မှာပဲဖြစ်ပါတယ်ဒီနေရာမှာပေါ့နော်ဒီပုံလေးအစားမှာတခြားပုံလေးတွေပြောင်းချင်တယ်ဆိုပါစို့ဒါဆိုလို့ရှိရင်လည်းလွယ်ပါတယ်ကျွန်တော်ဒီပုံကိုကျွန်တော် delete နှိပ်လိုက်မယ် select လုပ်ပြီးရတယ် delete နှိပ်လိုက်မယ်ပြီးဆိုတော့ဒီပုံမှာ element ရှိတယ် element ကိုနှိပ်လိုက်မယ်ဒီမှာကျွန်တော်တို့ကခလေးတရရောက်ဆိုပါစို့ရိုက်ထည့်လိုက်ဒါဆိုလို့ရှိရင်ဒီမှာခလေးပုံလေးတွေကျွန်တော်အစားထိုးလို့ရမယ်ဟုတ်ပြီအဲ့တော့ element တွေဒီ upload လုပ်ရတဲ့ဟာတွေဒီ text တွေအသေးစိတ်ဘယ်လိုအသုံးပြုလဲဆိုတော့ကျွန်တော်ရဲ့အရင်ဗီဒီယိုတွေမှာတွားရောက်ပြီးတော့ကြည့်ရှုပေးလို့ရပါတယ်ဒီနှစ်ခုကြာမှာကျွန်တော် transition လေးတွေထည့်ချင်တယ်ပေါ့နော် transition ထည့်ချင်တယ်ဆိုရင်ဒီနှစ်ခုကြားတွေကိုကျွန်တော်တို့က cursor လေးကိုထည့်လိုက်မယ်သူကအလိုလို automatic ချဲသွားလိမ့်မယ်ဒီအောက်လေးမှာဒီမှာ add transition ဆိုတာလေးရှိပါတယ်ဒါလေးကိုနှိပ်လိုက်ပြီးဆိုတော့ကျွန်တော်ဒီမှာ transition ကိုနော် PowerPoint တစ်ခုပြရတယ်နောက်တစ်ခုကိုကျွန်တော် slide တစ်ခုကို transition လေးကျွန်တော်ဒီမှာ page လေးထည့်လို့ရတယ်ဟုတ်ပြီအဲ့တော့ဒီကောင်လေးကျွန်တော်ထည့်လိုက်မယ်ဆိုတော့ထိုနည်းလည်းကောင်းမယ်နောက်တဲ့ PowerPoint slide တွေမှာလည်းကျွန်တော်တို့ဒီ transition လေးထည့်ချင်လို့ရှိရင်ဒီအောက်လေးမှာ add transition ဆိုတာလေးပေါ်လာပြီဆိုရင်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးဆိုရင်ကိုကြိုက်တဲ့ design လေးကိုကျွန်တော်ဒီမှာထည့်လိုက်ရမှာပဲဒါဆိုလို့ကျွန်တော်တို့ရဲ့ PowerPoint ကအကြမ်းမြင်ပြီးသွားပြီပဲဖြစ်ပါတယ်ဒါတော့ကျွန်တော်တစ်ယောက်တည်းဖန်နေတာပေါ့နော်ဒီ PowerPoint ကိုတကယ်ချင်း2ယောက်3ယောက်သို့မဟုတ်ဆီယာမ2ယောက်3ယောက်လောက်ကနေတခါတပြိုင်နက်တည်းပေါ့နော်တခါလေ online နဲ့ live တခါလေကျွန်တော် edit လုပ်လို့ရပါတယ်ဒီကောင်အဲ့လိုလုပ်ချင်တယ်ဆိုလို့ရှိရင်เนาะကျွန်တော်ဒီပေါ်မှာ share ဆိုတာလေးရှိပါတယ်ဒီကောင်လေးကိုနှိပ်လိုက်မယ်နှိပ်ပြီးရင်ဒီမှာ anyone with the link ဒီမှာ copy ဆိုပြီးတော့ link ကိုကူးမယ်အဲ့ဒီ link လေးကို messenger တို့ Viber နဲ့ပြီးတော့ပို့ပေးပြရတယ်တစ်ဖက်သူကအဲ့ဒီ link ကိုနှိပ်ပေးရတယ်လေဒီကိုဝင်လို့ရပါတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် email နဲ့ပို့မယ်ဆိုလို့ရှိရင်လည်းဒီမှာကျွန်တော် email address လေးကိုလိုက်ချက်လိုက်မယ်ဟုတ်ပြီဒီမှာကျွန်တော်ဒီ email address လေးကိုရိုက်ထည့်ပေးရတယ်ကျွန်တော်ဒီမှာ send ဆိုတာဟာလေးကိုပို့လိုက်ပါအဲ့လိုပို့လိုက်ပြီဆိုတော့ကျွန်တော်ရှိဒီမှာ email ရောက်လာပါပြီအဲ့တော့ကျွန်တော်ရဲ့ Canva လေးကိုဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်လိုက်ပြီးဆိုတော့ဒီဘက်အပေါ်မှာဒီမြင်းချောင်းလေး3ချောင်းရှိရတာလေးကိုနှိပ်လိုက်ပါပြီးရင်ဒီမှာ account လောင်းလေးဒီမှာ notification လေးတစ်ခုရောက်နေရပါတော့ဒါဆက်စောကျွန်တော်ပို့လိုက်တဲ့ဟာလေးကိုကျွန်တော်ဒီမှာသတင်းလှမ်းပို့တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုနှိပ်လိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီ PowerPoint ရောဒီမှာ2ယောက်တစ်ခါတည်းပြိုင်တူ live ပြင်လို့ရနေမှာပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာကျွန်တော်ဒီ phone နဲ့ပြီးတော့ကျွန်တော်လှမ်းပြီးတော့ပြင်ကြည့်မယ်ဒီမှာ English class နေရာမှာကျွန်တော်တခြားတစ်ခုပြောင်းကြည့်လိုက်မယ်ဗျာhistory ပေါ့
ဒီမှာတစ်ခါလေဒီဘက်ပါလဲပြောင်းနေမှာပဲဖြစ်ပါတယ်ဒါဆိုရင်အားလုံးတွေ့နေရတဲ့အတိုင်းပဲကျွန်တော်ဒီဘက်မှာလည်းတစ်ခါလေတိုက်ရိုက်ပြောင်းနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘက်ကလည်းထပ်ပြီးတော့ဒီအရာကိုပြောင်းကြည့်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဖုန်းမှာလည်းဒီအပေါ်မှာပြောင်းနေပြီပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ PowerPoint တစ်ခုကိုတစ်ခါတည်းတင်ငယ်ချင်းတွေစုပြီးတော့3 layout တစ်ပြိုင်နက်တည်းလုပ်လို့ရမှာပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီ PowerPoint ကိုကျွန်တော်တို့က download မဆွဲဘဲနဲ့တစ်ခါတည်း online ရနေပြီးတော့စတင်နဲ့တစ်ခါတည်း present လုပ်လို့လည်းရပါတယ်အဲ့တော့ present လုပ်မယ်ဆိုလို့ရှိရင်လွယ်ပါတယ်ဒီပေါ်မှာကျွန်တော် Zoom class ကနေခေါ်လိုက်မယ်ခေါ်ပြီးရနေဒီမှာ present ဆိုတာလို့နှိပ်လိုက်ရမှာပဲဟုတ်ပြီနောက်ထပ်တစ်ခုကျွန်တော် tip လေးတစ်ခုပေးချင်တာကဒီနောက်ထပ် design လေးတွေကျွန်တော် PowerPoint ကိုဒီလိုshare ထားရင်းနဲ့တစ်ခါတည်း keyboard မှာ U ဆိုတာလေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်အခုလို color က design လေးတွေလည်းတွေ့နေရမှာပဲဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော် PowerPoint လေးကိုဆက်ပြီးတော့တင်မယ်transition လေးနဲ့နောက်ထပ်တစ်ခုကိုသွားမယ်ဒါမှမဟုတ်ရှင်ကလေးတွေကိုအဖြေတစ်ခုကိုမေးမယ်ပေါ့နော်မေးပြီးရင်သူတို့မှန်တယ်ဆိုလို့ရှိရင်ကျွန်တော်တို့ keyboard က C လေးကိုနှိပ်လိုက်ပါဒါမျိုးလေးတွေလည်းပေါ်နေမှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တစ်ခုခုမေးခွန်းမေးကန်နေမှာ drum roll လေးတွေပါတယ်ကျွန်တော်လုပ်လို့ရပါတယ်ပြောချင်တာတော့ကျွန်တော်ဒီမှာ keyboard ကနေပြီးတော့ D ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒါမျိုးလေးတွေလုပ်လို့ရမယ်နောက်တစ်ခုတော့ကလေးတွေချင်းချင်းစကားပြောနေပြီးတော့ကိုပြောတာကို attention မရတော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ကျူလေးကိုနှိပ်လိုက်ပါဒါဆိုတော့စကားမပြောကြနဲ့ PowerPoint ကိုပြင်ကြည့်ကြလို့သူတို့အချက်ပေးလိုက်တာနဲ့အတူတူပဲဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုကကျွန်တော်တို့နောက်တစ်ခုကတော့ကျွန်တော် B ပေါ့နော် B ဆိုလို့ရှိရင်ဒီ PowerPoint ကိုသူတို့ဘာမှမမြင်ရတော့ blur ဖြစ်သွားမှာပဲဖြစ်ပါတယ်ဟုတ်ပြီဆရာမတို့တစ်ချက်ကြည့်ပေးပါဆရာတို့တစ်ချက်ကြည့်ပါအဲ့မျိုးဖြစ်စေချင်တဲ့အခါကျတော့ကျွန်တော် B လေးကိုနှိပ်လိုက်ရမှာပဲဟုတ်ပြီအဲ့ဒါပြီးရနဲ့ကျွန်တော်တို့ PowerPoint ပြီးသွားပြီကဲအဆုံးသတ်ပြီဒီလောက်ပါပဲဆိုရင် M ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော် mic တွေပဲလွှတ်ချလိုက်ပြီပေါ့နော်ဟုတ်ပြီတစ်ခါလေမှကျွန်တော်ကလေးတွေကိုတခုခုလောက်ခိုင်းထားတယ်အဲ့မှာဟုတ်ပြီအားလုံးကဒါတို့တမီတို့ဆရာကနေပြီးမှအချိန်9မိနစ်ပေးပါမယ်အဲ့လိုပေးချင်တဲ့အခါကျလို့ရှိရင်ကျွန်တော်9ကိုနှိပ်လိုက်ရမှာပဲဘာမှလုပ်ဆရာမလို့အဲ့မှာသူကနေသူ automatic countdown သူကနေသူတွားနေမှာပဲဖြစ်ပါတယ်ဒါမှမဟုတ်9မိနစ်မဟုတ်ဘူးအချိန်အရင်များတယ်10မိနစ်ပဲပေးမယ်ဟုတ်ပြီအဲ့ဒါ1ကိုနှိပ်လိုက်ရမှာပဲဒါဆိုလို့ရှိရင်တော့ automatic countdown သူကနေသူလုပ်ပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ဒီလိုဟာမျိုးကိုကျွန်တော် PowerPoint နဲ့ Microsoft PowerPoint နဲ့လုပ်လို့မရပါဘူး Canva နဲ့ပဲဒီလို feature တွေကရှိနေရပဲဖြစ်ပါတယ်ကျွန်တော်ထွက်လိုက်ပါမယ်ဒါကတော့ internet ရှိမှာပဲ internet က live တင်လို့ရမှာပဲဖြစ်ပါတယ်ဒါကိုကျွန်တော်တို့က internet မရှိဘူး Classroom နဲ့မှာဒီကောင် download ဆွဲပြီးတော့PowerPoint အနေနဲ့ပြချင်တယ်ဆိုလို့ရှိရင်လွယ်ပါတယ်အဲကြလို့ရှိရင်ကျွန်တော်ဒီမှာ share ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးပြီးဒီမှာကျွန်တော်အောက်မှာ more ဆိုတာလေးတွေ့လိမ့်မယ်ဗျဒါလေးကိုနှိပ်လိုက်ဆိုပြီးရင်ထပ်ပြီးအောက်ကိုနည်းနည်းလေးဆွဲချလိုက်ပြီးဆိုတာနဲ့ဒီမှာMicrosoft PowerPoint ဆိုတာလေးတွေ့လိမ့်မယ်ဒါလေးကိုနှိပ်လိုက်ပါဆိုရင်ဒီကောင်ကိုထပ်ပြီးတော့ download ဆွဲလိုက်ပါဟုတ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်စောက download ဆွဲထားတဲ့ PowerPoint လေးပဲဖြစ်ပါတယ်ဒီမှာ offline အနေနဲ့လည်းအသုံးပြုလို့ရတော့မှာပဲဖြစ်ပါတယ်အဲ့တော့ဒီလို PowerPoint မျိုးကိုကျွန်တော်တို့ဒီလို Microsoft PowerPoint ရနေပြီးတော့မှတော့ပြီးတော့လုပ်မယ်ဆိုလို့ရှိရင်တော့မလွယ်ပါဘူးတော်တော်ကြီးကိုခက်ခဲမှာပဲဖြစ်ပါတယ်အခုလို Canva နေပြီးတော့မှအလွယ်တကူတော့ပြီးတော့ဖန်တီးလို့ရပါတယ်အဲ့တော့ကျွန်တော်တို့ Canva edu account pro account လေးရေးဝယ်ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ချက်ပေါက်မှာလာရောက်ပြီးတော့ဆက်သွယ်ပေးလို့ရပါတယ်ဟုတ်ပြီဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အသုံးတည့်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့နောက်ထပ်ဒီ Canva အသုံးပြုနေကိုရှင်းပြပေးထားတဲ့ဒီဗီဒီယိုလေးကလည်းမိတ်ဆွေတို့အတွက်အသုံးတည့်စေမှာပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးမှာလည်းကျွန်တော် AI နည်းပညာကိုသုံးပြီးတော့ design တွေဘယ်လိုဖန်တီးလို့ရတယ်ဆိုတာကိုလည်းထပ်ပြီးတော့မျှဝေပေးသွားပါမယ်နောက်ထပ်ဗီဒီယိုမှာပြန်ဆောင်ကြမှာဗျာ bye bye